送这送吧，好，送回来就行。我们明天礼拜去走，是吧？哎，后改。嗯，不去我。哎，那就这个，嗯，通你几秒，你麻烦没？哎，啊，李龙去打一个。给，曼丽啊。ပြောခဲ့တဲ့သူလေအခုဟာအရေးကြတယ်ရောပါထူတယ်ကြားရဲဟောင်မကြိုက်ဆိုတာကြားတယ်လို့လေသူတို့ကြားတာကားလို့ရှိတယ်ဆိုတော့ဒါတော့ဆော့ပြောတာတလားတလားပြောတာပြန်ကြားဘူးကြားတော့ပြောအရေးကြလို့ခြင်းနဲ့ဆိုရင်တော့ဟိုစောင့်ရမယ့်အချိန်ကြီးရှိတယ်အပြင်ပြေးရမယ့် service charges တွေတော့ရှိမှာပေါ့လေဆရာတို့ကလည်းဟိုလုတ်ပေးနိုင်သလောက်ပဲလုတ်ပေးလို့ရမှာလေအဲဒီလားနိုင်ငံရေးဆိုရင်တော့ကိုကောင်းနေဆိုပေမဲ့လေဒီလားပြီးကားစီကွက်ကတော့ဆရာတို့ကြိုတင်ပင်ဆင်ရမှာနောက်လဒုတိယပတ်လောက်ကစပြီးတော့ရောင်းဝယ်တွေကပြန်ဖြစ်မယ်လို့ဆရာတို့ခန့်မှန်းတာအဲ့ဒီမှာဈေးကတော့ကန်ဆယ်မှာလူကျင်တဲ့ဈေးပဲရောင်းလို့ရမှာနော်ကိုလူကျင်တဲ့ဈေးရမှာမဟုတ်ကန်ဆယ်မှာလူကျင်တဲ့ဈေးကိုပဲကိုဘက်ကရောင်းပေးနိုင်အောင်စူးစမ်းမယ်အခြေအနေပေါ့နော်အဲ့ဒါမှဆရာတို့ကမြောင်းဝယ်ထွက်မှာပေါ့ပြီးရင်ဆရာတို့ကရောင်းအပ်တဲ့ကားတွေဆိုလဲသူတို့ဈေးကြီးမိထားတာတွေရှိမယ်ဈေးကောင်းမိထားတာတွေရှိမှာပေါ့နော်အဲ့ဒါတွေကိုလဲရှင်းပြပြီးမှရမှာပေါ့နော်ဒါမှရောင်းဝယ်ဖြစ်မှာလေတည်လားပြီးရင်အဝယ်အပ်တဲ့ကားတွေဆိုလဲတေချာလေးဆရာတို့ကသူတို့လိုချင်တဲ့ကားလေးသူတို့လိုချင်တဲ့ဈေးလေးရအောင်တော့စူးစမ်းပြီးတော့ရှာပေးရမှာပေါ့နော်ပြန်ကိစ္စတွေတချို့ကိစ္စတွေကိုdata အချက်လက်တွေကိုကိုယ့်ဘက်ကပုံမူတိပြီးတော့နားလည်အောင်လုပ်ရမယ်ဒီလားတချို့ကိစ္စတွေကဘာဖြစ်လဲဆိုရင်ကျွန်တော်ဟိုညီမကြီးကထုံးစံအတိုင်းပဲနည်းနည်းတိပြီးများများပြောတဲ့အရာတွေရှိတာပေါ့နော်ကားစီးပဲဖြစ်ဖြစ်ကားအကြောင်းပဲဖြစ်ဖြစ်လေအဲ့တော့ဆရာတို့ကဘာလုပ်ရမလဲဆိုတော့များများတိပြီးတော့ကန်ဆယ်မာရီကိုများများရှင်းပြနိုင်အောင်စူးစမ်းရမှာဒါမှတို့တို့ဆရာတို့ပို့ပြီးတော့ကုညီနိုင်မှာကွာတည်လားအဲ့လိုပဲဒီနေ့ဆိုရင်ဆရာမနေ့ကအဲ့ပုံလေးတစ်ပုံတွေ့လို့ post ခုတင်ထားရယ်ဟိုတန့်စင်ကိစ္စလေးတွေ့လားဆရာတင်ထားတဲ့ post ကိုနော်တန့်စင်ကဒီသူနဲ့ဖိုးမဲ့ပြိုင်ဘက်ကိုလက်ဝလေးချပြီးတော့သူနှုတ်ဆက်တာလीအဲ့တော့တခေယူကလည်းတန့်စင်ပြန်ပြီးတော့အဲ့လိုမျိုးပဲလက်ဝလေးချပြီးပြန်နှုတ်ဆက်တာပေါ့နော်အဲ့လိုမျိုးပေါ့အဲ့ဒီမှာဆရာအဲ့ဒါလေးကိုဟိုခံစားရပြီးတော့ post လေးရေးထားဟုတ်လားဆရာမြန်မာဆိုတာအဲ့ဒါပဲဆိုတော့တကယ်ကမြန်မာဆိုတာအဲ့လိုမျိုးပါတည်လားမြန်မာဆိုတာမြန်မာစစ်စစ်တွေကသူတို့ရဲ့ဟို DNA တွေရှိတည်လားဆရာမြန်မာစစ်စစ် DNA တွေကကွာခုနပြောဆိုမြန်မာဆိုတာမြန်တယ်မာတယ်ရိုးသားတယ်ကြိုးစားတယ်အဲ့ဒါဆရာတို့ရဲ့ DNA တွေပဲတည်လားဆရာတို့ကဒီ DNA တိုင်းပဲဆရာတို့ကသွားမှာအာတည်လားတချို့တွေကDDN တွေပျောက်ဆုံးနေရရှိရဲ့ဆရာတို့မြန်မာဖြစ်ပြီးတော့ကွာတည်လားဘယ်လိုပြီးပျောက်ဆုံးနေလဲဆိုတော့အဲ့လိုမျိုးမယူသားတော့ဘူးမကြိုးစားတော့ဘူးအဲ့ဒီမှာနည်းနည်းပဲတည်ပြီးများများဝေဖန်တိုက်ခိုက်ပြောဆိုတဲ့ဟာတွေရှိအဲ့တော့အဲ့ဒါတွေကိုဆရာတို့ကမကြိုက်ဘူးကွာဟုတ်လားမကြိုက်ဘူးဆိုရင်ကိုကိုတိုင်လည်းမကြိုက်ဘူးဆိုရင်ကိုကိုတိုင်လည်းအဲ့လိုတွေမလုပ်ဖြစ်အောင်စူးစမ်းမှရနော်အဲ့ဒီမှာဆရာကရေးထားတယ်မြန်မာဆိုတာလေယုံရည်နှလုံးရည်နဲ့ပြေးပါတယ်ဟုတ်လားလေယုံရည်ဆိုတာကအသိဉာဏ်ပညာဟုတ်လားနှလုံးရည်ဆိုတာချစ်ချင်းမေတ္တာလိုဆရာရေးထားတာပေါ့နော်အဲ့မှာအဲ့မှာကွန်မန့်တယောက်ကလာပြောထားကိုထက်ဝီဆိုတာသူကလေယုံရည်နှလုံးရည်ဆိုတာတဲ့လုံးရည်ကိုင်ရင်နဲ့ခွဲခြားဆုံးဖြတ်နိုင်တာကိုခေါ်တယ်လို့ပြောတာသူပြောတာလည်းမမှန်ဘူးမဟုတ်မှန်တယ်ဒီလားဒါပေမဲ့မြန်မာစကားဆိုတာကကိုယ့်ရဲ့စိတ်ခံစားချက်နဲ့ချက်ထွင်ပြီးတော့ဟို
ပြောလို့ရတယ်ကွာတည်လားအဲ့လိုပဲသူပြောရဲ့လေယုံကြီးဆိုတာလုံရီကိုင်ကြီးပြောတာဒါပေမဲ့လုံရီကိုင်ကြီးကအသိဉာဏ်ပညာနဲ့အဲလုတ်တဲ့လုံရီကိုင်ကြီးကပုံမှန်ပြီးတော့ကောင်းတာပေါ့ဟုတ်တယ်မလားသူပြောရဲ့လုံရီကိုင်ကြီးဆိုတာလည်းအတူတူပဲကွာဒါပေမဲ့အသိဉာဏ်ပညာနဲ့လုတ်တဲ့လုံရီကိုင်ကြီးကပို့ပြီးတော့အလုတ်ဖြစ်တာပေါ့ဟုတ်လားဟုတ်အလုပ်တော့ဆရာအမြင်နဲ့ပြောနေဆိုပဲဆရာတို့အလုပ်တွေတော့လုပ်နေတယ်အသိဉာဏ်ပညာနဲ့မလုပ်ဘူးဆိုရင်အဲ့ဒီလောက်ကရှေ့ရောက်ပါနေရောက်ဘူးလေအာပြီးတော့သူပြောရဲနှလုံးရည်ဆိုတဲ့ဆရာပြောရဲနှလုံးရည်ချီချင်းမြတ်တာဆိုတာခုနပြောခွဲခြားဆုံးဖြစ်နိုင်တဲ့ဟာကိုနှလုံးရည်လို့ခေါ်တာโอเคအဲ့လိုပဲချီချင်းမြတ်တာနဲ့ဒါမဟုတ်ဘဲနဲ့ခွဲခြားဆုံးဖြစ်တဲ့အရာတွေကစေတနာမပါဘူးဆိုရင်ဒီဟာကြီးကမှန်ကန်မှာပါသဘောပေါက်လားဆရာတို့ခွဲခြားဆုံးဖြစ်တယ်ဆိုတဲ့အရာမှာဟုတ်လားချီချင်းမြတ်တာနဲ့စေတနာပါတယ်ဆိုရင်ပို့ပြီးတော့ကောင်းတာပေါ့လေသိလားကိုယ့်အတွက်ပဲကြည့်ရမဟုတ်ဘဲနဲ့သူ့ဘက်ကိုယ့်ဘက်ကိုချင်းစာစိမ့်နဲ့ကြည့်ရဲ့နှလုံးရည်ကပုံမှုပြီးတော့ကောင်းတာပေါ့ဟုတ်သိလားအဲ့လိုမျိုးပေါ့နော်တယောက်နဲ့တယောက်ရဲ့ယူဆတဲ့အယူဆတွေပေါ်မှာကိုယ့်ရဲ့ခံယူချက်တွေပေါ်မှာကတယောက်နဲ့တယောက်နေရကွာသွားနိုင်တာပေါ့သိလားအဲ့တော့ဆရာတို့ကဆောက်တီဆောက်မဲ့ DNA တွေကိုမြန်မာဆိုတဲ့ DNA တွေကိုဆရာတို့တိဆောက်ထားတဲ့ဟာတွေဒီတိုင်းပဲဆက်သွားမယ်သိလားနော်အဲ့တော့အဲ့လိုမျိုးဆက်သွားတဲ့အတွက်ဆရာတို့ကသူများတွေထက်အရှိရောက်ချင်မှလည်းရောက်သူများတွေထက်အောင်မြင်ချင်မှလည်းအောင်မြင်မယ်သူများတွေထက်ပုံမူတဲ့ဝင်ငွေတွေရချင်မှလည်းရဒါပေမဲ့ဆရာတို့စုပ်ကင်ထားတဲ့ဟုတ်လားလမ်းကြောင်းကဆရာတို့အမြဲတမ်းလိပ်ပြလို့ဘသူ့မှာဆရာတို့လုပ်ကင်နေတဲ့အလုပ်တွေကသူများအပေါ်မှာဟုတ်လားဆိုးပြည့်ညံ့တဲ့အရာတွေမပါဘူးလေသိလားကိုယ့်ရဲ့ professional အရာကိုလိုအပ်တဲ့ဒီ professional ဒီကိုဆရာတို့ကယူလာပဲရှိတာကွာဒီချက်ပို့ပြီးဆရာတို့မှာလောဘမရှိဘူးကွာဒီလားအဲ့အရာကိုပဲဆရာတို့ကစုပ်ကင်ပြီးတော့တွားပါဒီလားเนาะအဲ့တော့ကိုယ့်ရင်ထဲမှာရှိရဲ့အရာတွေကိုဘာအကြောင်းနဲ့မှမပြည့်စည်စေနဲ့ဒီလားเนาะအဲ့တော့ဆရာတို့ရဲ့ဒီလက်ရုံးရည်နှလုံးရည်တွေကိုပုံမှုပြီးတော့တောက်ပြောင်လာအောင်ပုံမှုပြီးတော့ကောင်းမွန်လာအောင်ကြိုးစားပါဒီလားเนาะအဲ့ဒါဆိုရင်ဆရာတို့လိုချင်တဲ့ပန်းနိုင်ကရောက်ပါဒီလားကြိုးစားရင်ဘာတော့ဖြစ်ဟမ်ဟုတ်လားဒီနေ့ကားစီးရောင်းရဖို့ဆိုတာဘာခက်မှာတည်လားဒါပဲကွာဟုတ်လားဆရာကြိုးစားအားထုတ်မှုတွေနည်းနေလားပုံမှုပြီးကြိုးစားမှာပေါ့ဆရာရဲ့အိမ်မက်ကတလောက်စီးတရာကွာတလောက်စီးတရာရောင်းရင်ဆရာဒီကားရောင်းချခြင်းအိမ်မက်ကပြည့်စုံမှာဟုတ်လားပုံမှန်ကတော့တလောက်တစည်းပေါ့ကွာတရက်ကိုတစည်းပေါ့နော်ဒါပေမဲ့အမြင့်ဆုံးဆရာဒီမန်းထားတာကတလောက်စီးတရားတိလားအဲ့လိုဖြစ်ဖို့အတွက်ကောထားပါတော့တစည်းကိုကသိန်း2000လောက်ရင်းပြီးတော့5သိန်းလောက်အမြင့်နဲ့ရောင်းမယ်ဆိုရင်တော့မဖြစ်နိုင်ဘူးလားဟုတ်လားဒါပေမဲ့ဒါကမှန်ကန်တဲ့လုပ်ရမဟုတ်ဘူးလေဟုတ်လားသိန်း2000 3000လောက်ရင်းပြီးတစည်းကို5ဟုတ်လား5သိန်း10သိန်းလောက်မြက်မယ်ဆိုတော့ဟာကြီးကဖြစ်မှဖြစ်နိုင်တာဆရာတို့လည်းအဲ့လောက်ထိဆရာတို့မှာရင်းနှီးမှုလည်းမရှိဘူးလေငွေကြေးလည်းရင်းနှီးလည်းအဲ့လောက်မှမရှိအောင်ဟုတ်တယ်ပါကိုကမှန်ကန်တဲ့ဆုံးဖြတ်ချက်နဲ့ဆရာတို့ရဲ့ကားစီးရဲ့ရင်းနှီးမြှုပ်နှံမှုပေါ်မှာ 5% to 10% ကတော့အနည်းဆုံးအလောက်တော့ဆရာတို့မှာအကျိုးခံစားခွင့်ရှိမယ်လို့ဆရာတော့ထင်တာပဲပေါ့နော်ဒါပေမဲ့လည်းစီးပွားရေးမှာကရှုံးတဲ့အချိန်လည်းရှိလို့မြက်တဲ့အချိန်လည်းရှိရဲ့အရင်မြက်တဲ့အချိန်လည်းရှိလို့နည်းနည်းလေးပဲမြက်တဲ့အချိန်လည်းရှိရပါပေါ့နော်အဲ့ဒီဟာကိုဆရာတို့ကနှလုံးသွင်းနိုင်မှုကြီးကြီးတိလားအရင်တော့ကတိန်းတစ်ဆောင်ရင်းလို့ဟုတ်လားဆရာတို့300မြက်တဲ့ကားလည်းရှိလို့300မြက်တဲ့ကားလည်းရှိတယ်ဟုတ်လားတိန်း300မြက်တဲ့ကားလည်းရှိတယ်ဒါပေမဲ့အဲ့ဒါကဒီနေ့တိန်းဆောင်ဝယ်ပြီးတော့နောက်ရက်တိန်း900မြက်တာတော့မရှိဟုတ်လားဘာလို့ဆရာတို့ရဲ့နှလုံးသားကလည်းအဲ့လိုမျိုးသူများရဲ့ဇီယခေါင်းပုံဖြတ်တဲ့တည်းမှာမပါဘူးလीဟုတ်လားဆရာတို့တိန်းတစ်ဆောင်နဲ့ဝယ်ထားပြီးတော့တစ်နှစ်လောက်နေမှ900လောက်မြက်တဲ့ကားလည်းရှိရပါဘူးတော့ပေါ့လားအဲ့လိုပဲကိုယ့်ကိုအရင်ချစ်ခင်ပြီးတော့စေတနာလုံပြီးတော့ရောက်ကူသောဒီစည်းနဲ့ပဲယူပါဆိုတဲ့ဟာတွေတော့ရှိတာပေါ့ကွာဒါကကြောက်လေကို့တကယ်စေတနာမေတ္တာရှိလို့ပေးတဲ့ဟာတွေပေါ့ပုံမှန်ကတော့ကျင်းတည်တယ်ဆရာတို့ရဲ့အကျိုးမြတ်က 5 to 10% ပဲဟုတ်လားဒီ ratio အတိုင်းပဲသွားတာဒီတက်အများကြီးအမြင်တန်းကွာအစီးတရာမှာ10စီးတာတာမရှိဟုတ်လားအစီးတရာမှာ60ပဲ60တော့ဒီ frame ထဲမှာပဲသွားတာပေါ့ဟုတ်လားဟိုနေ့ကဆရာရောင်းလိုက်တယ် SS03 ပေါ့ SS03 ဆိုရင်ဆရာတို့ရင်းထားတာ2000600ဟုတ်လားနောက်680ပေါ့နော်အဲ့မှာဆရာတို့ကရတာမှဒီ 5% ပဲရပါဘောနော်အဲ့မှာမှဒီဈေးကွက်အခြေအနေရဟုတ်လားဈေးကွက်အခြေအနေရကိုပြီးတော့ဒီ main distributor ရဲ့ဟုတ်လားသူတို့ရဲ့ဒီစီမင်းစီကံရဆရာတို့
လုတ်ဆောင်ရမယ်အခြေအနေတွေရှိတာပေါ့အဲ့တော့ဆရာတို့အဲ့ကားရေဆိုရင်ဆရာတို့ 5% တော့မမြတ်ဘူး4 3 to 4% ပဲမြတ်တာပေါ့နော်အဲ့ဒါကိုလည်းဆရာတို့ကနှလုံးသွင်းနိုင်မှုရေးကြည့်တဘောပေါ့မဟုတ်ဘူးငါဒီအားတော့ငါလောက်ရင်းထားပြီးတော့ငါ 5% to 10% မြတ်မှရမယ်လို့ဆရာတို့ကတွေးထားလို့မရတူလားအဲ့လိုတွေးနိုင်တာကနောက်တစ်ဆင့်ရောက်တာပဲဆရာပြောတဘောပေါ့တည်လားအဲ့ဒါကဒီရောင်းဝယ်ကိစ္စတွေမဟုတ်ဘူးဘယ်နေရာမှာလို့ဆိုဒီလို့တွေးနိုင်မှုလိုအပ်တယ်မိသားစုနယ်ပဲဖြစ်ဖြစ်တငယ်ချင်းမိတ်ဆွေနယ်ပဲဖြစ်ဖြစ်ဟုတ်လားဆရာသမားနယ်တပည့်နယ်ပဲဖြစ်ဖြစ်ကိုယ့်ရဲ့စီးပွားရေးလုပ်တဲ့သူတွေနယ်ပဲဖြစ်ဖြစ်ကိုကြီးကိုကအမြဲတမ်းအတာရနေရဆိုရမရှိဘူးကိုကအမြဲတမ်းအတာမရဘူးဆိုတာကိုလည်းကိုသိထားဖို့ရည်ကြီးအတာမရနိုင်တဲ့အချိန်မှာဟုတ်ပါရပါတယ်ဆိုတဲ့စိတ်ကိုသွားပြီးတော့တွေးနိုင်တယ်ဆိုရင်ဆရာတို့ကနောက်တစ်ဆင့်ရမှာတခါလေကြရင်အနိုင်ယူနိုင်တာကိုလိုချင်တဲ့အရာကိုရတာပဲတတိရှိတာမဟုတ်ဘူးကွာဒီလားအရှုံးပေးရဲတယ်တိခန့်ရဲတိခန့်နိုင်တယ်ခွင့်လွတ်နိုင်တယ်ဆိုတာလည်းတတိရှိတာเนาะအဲ့ဒါတွေကကိုယ့်ရဲ့နေထိုင်တဲ့နေ့စဉ်ပုံမှန်ဖြတ်သန်းနေတဲ့လူ့ဘဝမှာဒီနှစ်ဟာကိုနှလုံးသွင်းနိုင်တယ်ဆိုရင်ဆရာတို့အဆင်ပြေသွားပါဘူးအဲ့တော့ဆရာအမြင်နဲ့မီတင်တွေမှာမင်းတို့ပြောနေတဲ့စကားတွေကဆရာကိုယ်တိုင်ရတဲ့အတွေ့အကြုံတွေဟုတ်လားပြီးရင်စာဖတ်တဲ့အတွေ့အကြုံတွေနဲ့ဆရာကိုယ်တိုင်နှလုံးသွင်းနိုင်တဲ့အရာတွေကိုဆရာပြောတာဖြစ်တယ်เนาะအဲ့တော့ဆရာပြောရတဲ့စကားတွေထဲမှာမင်းတို့အကုန်လုံး like ပြီးတော့လုံးနိုင်တဲ့အရာတွေရှိတယ်မလုံးနိုင်တဲ့အရာတွေရှိတယ်သိလားဘာဖြစ်လို့ကြောက်လို့တယောက်ကအခြေအနေချင်းဘဝတွေချင်းကမတူဘူးအတွေ့အကြုံချင်းကလည်းမတူဘူးဟုတ်လားဒါပေမဲ့ဆရာပြောရတဲ့စကားကြီးအားလုံးကတော့မင်းတို့ပေါ်မှာစေရနာမေတ္တာနဲ့ပြောရတဲ့စကားတွေဆိုတော့ 100% ဆရာဘက်ကတာဝန်ရှိတယ်အဲ့အတွက်မင်းတို့ယူသုံးလို့ရတဲ့အရာတွေကိုယူသုံးပြီးတော့တိတေချာလိုက်လံပြီးတော့လှုပ်ဆောင်တာကိုဆရာတို့လို့ကျင်အဲ့တော့အရေးကြီးတာကတော့ဆရာအမြဲပြောနေရဲ့ဟုတ်လားအသိဉာဏ်ပညာနဲ့ခြေရင်းမြတ်တာပဲဒါကိုဒါအမြဲနှလုံးသွင်းပြီးဆရာတို့လှုပ်ဆောင်သွားမယ်ဆိုရင်ဆရာတို့လို့ကျင်တဲ့အိမ်မက်တီစီကိုဆရာတို့အမြဲရောက်သွားမှာပဲတိလားနေတိုင်းကဆရာတို့ကစိတ်တက်တက်ကြွပြီးတော့ငါလုံးနိုင်တယ်ဆိုတဲ့စိတ်တည်နေဆရာတို့ကဖြတ်တန်းရပါကြားလားနော်အခုမြန်မာနိုင်ငံရဲ့အခြေအနေအားလုံးသိတဲ့အတိုင်းပဲဟုတ်လားပွဲလိုက်ရဖြာခင်းတဲ့အခြေအနေဟုတ်လားနေနေသူကိုဟုတ်လားမြင်းနေရလှန်ဆိုင်တဲ့အခြေအနေဟုတ်တယ်မလားရင်းနေဝါကူတိုးတဲ့အခြေအနေတွေပဲတည်လားနော်အဲ့ဒါတွေကိုကိုကတွေ့တယ်မြင်တယ်ဆိုရင်ဩငါတို့ကြားရင်တော့ဒီလိုမဖြစ်အောင်ငါတို့ဘယ်လိုစင်ကျင်ရမယ်ဘယ်လိုစူးစမ်းရမယ်ဘယ်လိုလှုပ်ဆောင်ရမယ်ဆိုတာကိုသိရမှာပေါ့ပညာယူရမယ့်ຢာရယူဟုတ်လားနော်ကြားလားအခုဆိုရင်ဆရာအင်းလေးမှာတွားပြီးရေးပေးလှူတာပေါ့နော်ဆရာဘာဖြစ်လဲဆိုရင်ဆရာတို့မှာရှင်းပြရင်တွားအင်းလေးကန်ကြီးထဲမှာတိရောက်ပေါင်း1000ကျော်ရှိတယ်အဲ1000ကျော်မှာအကုန်လုံးရှည်မြုပ်နေရလားဟုတ်လားပြီးရင်ဘေးရွာတွေကတော့ဖြင့်အခုကေဆယ်ရီးတွေကလာပြီးတော့အကူညီပေးနေပြီလေဘေးရွာတွေကအခုထိကူညီခြင်းကိုမရရှိသေးဘူးလေဘေးရွာတွေကလုံးဝချက်ချင်းကိုကူညီမရမယ်အရန်ဒုက္ခရောက်နေပြီးအရန်အသက်ဘေးအန္တရာယ်နဲ့ကြုံနေရတယ်အငက်ပေးအညာကြုံနေရပဲဆိုတော့ data တွေဆရာတို့ဘယ်သူမှမသိရအမှန်မှန်ဆိုရင်ဟုတ်လားတကယ်ဆိုရင်ဆရာတို့မှာကလိုအပ်တာအဲ့ဒါကွာဟုတ်လားတကယ်ဒီအင်းလေးရဲ့ company တခုဘာဖြစ်ဖြစ်ပေါ့เนาะအဲ့ရဲ့ data center တခုကနေပြီးတော့တောင်ကြီးမြို့မှာဖြစ်ဖြစ်ညောင်ရွှေမှာဖြစ်ဖြစ်ပြင်မြို့အနည်းသက်ဆုံးမြို့တခုမှာသူတို့ရုံငန်းဖွင့်ရမယ်ဖွင့်ပြီး data ချက်လက်တွေဟောကြည့်ရမှာထောင်ရှိတယ်ရေနည်းမြုပ်နေပြီးတော့ဘယ်လိုဖြစ်နေရတော့ဘယ်လိုဟုတ်လားဒီကုညီကစေဒီလုံနေတာတော့ပဲရွာတယ်ဟုတ်လားပြီးရင်ဘသူတွေကတော့အခုစားဖို့အတွက်အဆင်ပြေနေပြီနေဖို့အတွက်အဆင်ပြေနေပြီဘယ်နေရာတွေတော့လုံးဝအာတုံခေါ်ဆိုင်သွားပြီးတော့ကယ်ဆယ်ရေးလောက်အောင်မယ်ဆိုတဲ့ဟာတွေဒါတိတယ်ဆိုရင်ဟုတ်လားချပြရဲဆိုရင်အခုဆရာတို့လာတဲ့ဖွဲ့လာသွားလိုက်အယုံသွားပြီးခုနပြောတဲ့ data တွေအချက်လက်တွေဆရာတို့သွားကြည့်ကြည့်ပြီးတော့မှဆရာတို့ကဘယ်နေရာကိုတရာပေါက်တာလဲဆရာတို့ကဘာတွေလုံနိုင်စွမ်းရှိတာလဲဆိုတော့ဆရာတို့ကိုဆရာတို့တိအချင်းချင်းဟုတ်ပြီကျွန်တော်တို့ကတော့ဒီခေါင်နိုင်ကနေပြီးတော့ဘဲရွာကိုသွားမယ်အဘာတွေလှူမယ်ဆိုပြီးတော့ဆရာတို့ကသူတို့ပြောမယ်သူတို့ကနေအဲ့မှာဆရာတို့ကူညီနိုင်အောင်ကူတန်းနိုင်အောင်သူတို့ကဆရာတို့ကိုလမ်းညွှန်ပေးမယ်ဆိုရင်ဒီကိစ္စကပုံပြီးအဆင်ပြေမှာပေါ့မဟုတ်ဘူးအခုဆိုရင်မင်းတို့လည်းတွေ့မှာလိုင်းပေါ်မှာဟာလားကူညီကစရေးရောက်ပြီးတော့ရောက်တဲ့နေရာတွေကဘာဖြစ်သွားစတိုးဆိုင်တော့ခွင့်လို့ရသွားပြီဟုတ်တယ်မလားမရောက်တဲ့နေရာတွေကအခုဒီရေတောက်ဖို့တော့မရှိရဲ့ခါဖြစ်တာပဲအဲ့ဒါပြောဆရာတို့စီမှာလိုအပ်ချက်ရှိတာဒါအဲ့ဒါဒီနေရာတွေမဟုတ်ဘူးနေရာတိုင်းမှာဇာတ်ရုပ်စီးပွားရေးလောက်တာဖြစ်ဘယ်နေရာဖြစ်ဖြစ်အရေးကြီးရဲ့ data တွေနဲ့ဟာတွေကအရန်ရေးကြီးတာ
ဒါဆိုရင်ဆရာကုနဲ့ပြောရတဲ့ဟာလေး idea အတိုင်းသာလောက်ထားမယ်ဆိုရင်ပို့ပြီးတော့လွယ်ကူမယ်ကွာအဆင်ပြေမယ်ကွာမဟုတ်ဘူးဟုတ်လားမင်းတို့လည်းကြားမှာဘာဖြစ်လဲအဲတချို့ဗါလဲဒီတောင်မူတို့တက်ကုန်တို့တချို့နေရာတွေမှာဟုတ်လားအလူရှင်တွေအရန်ရောက်ပြီးတော့အရန်နေလှူတော့ဟုတ်လားသူတို့အရန်ပိုရှန်လုံးလို့ဘာဖြစ်လဲမြို့ပေါ်ကသူတို့ရဲ့အမျိုးကြီးစီတော်မှာသူတို့ကပြန်ပြီးဖို့နေရတဲ့ဟာရှိတယ်ကွာအဲအဲ့လိုမျိုးပေါ့ဒါတွေကတကယ်အမှန်နေပဲဘာဖြစ်လဲဆရာတို့ကဒီပရာဟိတလောက်လာတာဘာပြောဆရာတို့ပူပီးနိုင်ဆိုရင်ကြာပြီကွာဟုတ်လား9နှစ်ကြော်တက်တန်းရှိလာအဲ့တော့ဒီဟာတွေဆရာတို့ကတိဟုတ်လားမတိသေးတဲ့သူတွေရှိရဲ့ဟာတွေကြတော့သူတို့ကတော့တချို့တွေကွာရှင်းပြောရင်ဒီဟာကိုအတုံးချပြီးလိန်နေတဲ့သူတွေတောင်မှရှိရအောင်ဟုတ်တယ်မလားအဲအဲ့လိုမျိုးဒါကိုသူတို့ကမကြော်လွားနိုင်မကြော်လွားနိုင်တော့ခုနကဆရာပြောတဲ့အဖြစ်ပြက်တွေဖြစ်ကြအောင်ကြာအဲ့တော့ဘယ်ကိစ္စမဆိုဆရာတို့လုတ်တဲ့လုတ်ဆောင်တဲ့ပုံမှာဒီဟာတွေကအရင်ရေးကြည့်ရစီကန်းနဲ့တကွဟုတ်လားပြီးရင်ဆရာတို့လောက်ရမယ်မြင်ရမယ်သိရမယ်ကိစ္စတွေလေ့လာရမယ်ကိစ္စတွေရှိလို့ရှိကြားလာအဲ့တော့များများသိအောင်ဆရာတို့ကပို့ပြီးတော့လေ့လာရမယ်ပို့ပြီးသိအောင်လောက်ရမယ်ပြီးတော့အဲ့လာမှဆရာတို့ကကိုသိတဲ့အသိဉာဏ်ပညာတွေနဲ့ဆရာတို့လုပ်ငန်းဆောင်တာတွေလုပ်ဆောင်နိုင်မှာပေါ့အဲ့တော့အလုပ်တွေမှာလည်းဒီတိုင်းပဲအငြင်းနဲ့အသိနဲ့သတိလေးကပ်ပြီးတော့ဆရာပြောတာလေးတွေကိုယူဆိုင်ပြီးတော့လုပ်သွားကြားလာအဲ့ဒါဆိုရင်ဆရာတို့အငြင်းနဲ့ဖြစ်ချင်နေတဲ့တနေ့ကိုကားစီးရောင်းရတယ်။ဆရာရမ်းဖြစ်ချင်နေတဲ့တလောက်ကားစီးတရရောင်းရတယ်ဆိုတဲ့ဟာကြီးကဆရာတို့စီးနဲ့ဘောင်နဲ့ဟုတ်လားဖြစ်လာမှာပေါ့။ကိုယ့်ကိုတွေးထားတဲ့အရာရှိရဲ့ဟုတ်လား။ဟုတ်ကအဲမင်းဟိုနေ့တော့တင်းလန်နေတော့ဗာပြောရဆရာ။ဗာမေးပါဖြစ်ချင်တယ်ပြောရတာလေ။ဟမ်။အင်း။ဟုတ်လား live နဲ့ငူဆောင်းပါ။ငူဆောင်းတယ်။အင်း။အဲ့ဒီဟုတ်ပြီ။အဲ့ဒီတော့မင်းကပါလှုပ်ထားရှိတယ်လေ။တိလာမဟုတ်ဒီလူဆိုတာကွာပြောတယ်ဆိုရင်ပြောပြီးရင်လောက်อ่ะတိလာလောက်ပြီးတော့ဒါကိုကိုသူများကကိုလောက်တာကိုကြိုက်ရအောင်ကို့မှာစူးစမ်းအထောက်อ่ะဒီတိုင်းပဲမရဘူးဆက်ပြောတိလာအဲ့တော့အစွမ်းပြရတယ်ဟာလူတွေကြိုက်လာအောင်လူတွေလက်ခံလာအောင်ဆရာတို့ကကိုရဲ့အစွမ်းရည်ကိုထုတ်ပြရတော့တိလာပြောပြီးရင်မပြီးဘူးဆရာတို့ပြောပြီးရင်အပြောနဲ့လုံးနဲ့ထက်တူညီအောင်မြဲနဲ့စူးစမ်းရတာလीကြားလာအဲ့လိုမျိုးမင်းမရှိရဟာကိုဆရာကသဘောကြတယ်ဒါပေမဲ့အဲ့သဘောကြတာတော့လည်းရက်နေလို့မရဘူးလေကြားလားအဲ့တော့အကူညီလိုတာရှိတာလားဆရာဘက်ကပတ်မိုးမှုလုပ်ပေးရမှာရှိတာလားပေါ့နော်အဲ့အရာတွေကိုအတူတူလှုပ်ဆောင်มาရမှာလေမင်းကပြောပြီးပြီးွားရင်ဆရာလည်းဒါကြီးရဆရာလည်းမသိကြအောင်ဆောင်ပြီးတော့မသိဘယ်နဲ့မိသွားမှာပဲလေသဘောပေါက်လားနော်အဲ့တော့ကိုဖြစ်ချင်တဲ့အရာကိုဖြစ်အောင်ကြိုးစားမှာကိုရဲ့တောင်းပဲပဲကြားလားနော်တချို့ရဲ့ကိစ္စတွေကတော့တတိရှိမှအောင်မင်းရဲ့ရာရှိရယ်ကွာတည်လားဟုတ်လားရဲရင်လက်ရဟုတ်လားကြောက်ရင်လက်လွဲဆိုတဲ့အတိုင်းပဲတတိရှိမှโอเคတတိရှိရဲ့နေရာမှာလဲအသိဉာဏ်ပညာနဲ့တတိရှိမှရပါလိโอเคကိုကမန်းလေးရောက်သွားပါပြီတပတ်အတွင်းဒီမှာကာမီယောအသေးကြီးဒီကောင်ကပြန်ပြီးတော့ကြံကိုပြန်ယူလာပါမယ်ဆိုရင်အဆင်မပြေဘူးလीဟုတ်လားအခုတည်တဲ့အတိုင်းပဲကားကယ်ရီယာတွေကဟိုကိုလိုချင်တဲ့ရက်တောင်မှမရမှာမရအဲ့တော့မောင်းဆင်းမှာပဲရမောင်းဆင်းတဲ့အချိန်တိုင်းကိုမှယူရမယ့် risk ပေါ့နော်အဲ risk ကရောအဆင်ပြေနိုင်လားဆိုတော့တွေးရအောင်လုံးဝတေချာတွတ်ချက်ပြီးမှဆက်တော့လုံးလုံးမရတည်လားအဲ့ဒါ risk ကိုများများယူနိုင်လေများများအောင်မြင်လေဖြစ်မှာပဲเนาะအဲ့တော့အခုဒီနေ့ပြောတဲ့ခါလေးကဒီမှာလုံးသိသားပြီးတော့ဆက်လို့လာပါကြားတယ်เนาะအဲ့တော့ဒီနေ့အားကြီးရောင်းရမယ်ညာကြီးကလည်းဆိုပြအောင်ဆက်လို့ဘတ်စတာเนาะ